嘛咯，说个那个一毛就比了，你拿来蜡笔头一部孬的了咯，你为你的皮带对账目咯，看了家咯，艺术你的时候面个苦嘛，一查里老没个孬，看艺术你的才多皮耶，是不是？就在把嘞，一查么艺术你的才看么皮板嘞，苦啊咯面个咯飞呀头的三步啵孬，必须一定要他的三步里呢看错他了，对耶。这是比如表嘞多嘞苏打里面别别钱啦，先买的贵，然后哩，还是来哩找没钱表来的喏，还是来哩我们罗是被么苏么炒菜的嘛，来背不路的啵喏，多乌一边提边来路亚的，乌一边么提边来路亚的。ตัวเจ้าเราสั่งတော့အဖြစ်ပေးတယ်စပင်အဖြစ်စီလေးပေါ့နော်စပင်ကိုအားရှိအောင်လုပ်ပေးနိုင်တယ်ပြီးတော့စပင်အသက်လေးတွေပြတ်ပါအောင်လုပ်ပေးနိုင်တယ်အချားခွဲတဲ့ပြဿနာကိုတတ်စေတယ်ဆိုင်ကယ်တွေဘာတွေစီးများလို့စပင်ညှိတယ်ထောက်တယ်ဆိုရင်လည်းဒီဟာလေးတညက်လောက်လိမ့်လိုက်တယ်ဆိုရင်တော့ညတို့ရဲ့စပင်ကိုလုံးဝပေါ့နော်တန်ဆွမ်းအကျမ်းမအောင်လုပ်ပေးနိုင်တယ်ဟဲ့ရစီပန်လေးဖြစ်တယ်ပေါ့နော်အဲ့တော့ဒီကောင်လေးကိုညတို့အယူတပူတော့ဆောင်းထားတဲ့မိန်းကလေးတိုင်းပေါ့နော်။ဘာကြောင့်မို့လဲဆိုတော့မိန်းကလေးတွေရဲ့ဒုတိယမျက်နှာကစပင်လို့ပြောလို့ရတယ်ပေါ့နော်။အရန်မှာအရေးကြီးပါတယ်။အဲ့တော့မိန်းကလေးတော်တော်များများလည်းစပင်တပ်ဖို့ထားသလိုမိန်းကလေးတွေရဲ့စပင်ကိုလည်းကိုချစ်တဲ့ယောက်ျားလေးတွေကရန်မှာတန်ဖိုးထားကြတယ်ပေါ့နော်။ဒါကြောင့်မို့မျက်နှာကိုပြည်စင်တယ်လို့ပေါ့နော်။စပင်လေးတွေကိုလည်းမြတ်တို့သေချာလေးဂယူးဆိုင်ပေးဖို့လိုတယ်ပေါ့နော်။အဲ့လိုမြတ်တို့ရဲ့စပင်လေးကျမ်းမာတန်ဆွမ်းပြီးတော့သေချာလေးလှလှပပဖြစ်နေဖို့ဆိုရင်လည်းမြတ်တို့ကစိတ်ဖြစ်စီမှုလည်းရှော့ချရမယ်စိတ်ကိုလည်းအကောင်းဆုံးပြည်စင်ရမယ်ဖြစ်တယ်လို့မြတ်တို့သုံးတဲ့ပစ္စည်းကိုလည်းဆွဆွဲမြဲမြဲနဲ့ပစ္စည်းကောင်းကောင်းလေးကိုသုံးချင်တယ်ဆိုရင်တော့ Fairy Shampoo Conditioner နဲ့ဒီဟဲရစီပန်ဒီ3နှစ်တစ်စင်ကပုံစံကြည့်ပါအခုပစ္စည်းအသေးရောက်ထားတဲ့ update လုပ်ထားတဲ့ shampoo နဲ့ hair mask လေးဆိုရင်အရန်ကိုတော့ရအဆင်ပြေရကွယ်မြတ်ဆိုရင်ဒီနေ့အရန်ကြည့်နေတယ်ပေါ့နော်ဘာကြောင့်မို့လဲဆိုတော့ဒီ shampoo နဲ့ spray ဆော်လိုက်တဲ့အချိန်မှာရန်ဟိုမှာမလေးစိတ်ထဲမှာလောဝနူးတေးကြွလန်းဆန်ပြီးတော့လောက်ပါဘယ်လိုပြောမလဲကိုကွယ်ယုံကြည်မှုအပြည့်စီသွားတယ်လို့ခံစားရတယ်ပေါ့နော်ဒါကြောင့်မို့လို့ဒီစက်သားအားကောင်းဖို့အတွက်ကိုချစ်တဲ့သူတွေကိုပိုချစ်အောင်ပေါ့နော်ကိုရဲ့ပြမယ်အမျိုးသားလေးပေါ့နော်ကိုရဲ့အမျိုးသားလေးကကိုရဲ့စပင်လေးကိုတန်ဖိုးထားတယ်ဆိုရင်ဒီစပင်လေးကိုကလည်းပို့ပြီးတော့တန်ဖိုးထားရမှာပေါ့နော်အဲ့တော့ဒီဟာလေးကိုမြတ်တို့ကတန်ဖိုးထားဖို့အတွက်ဆိုရင်တော့ဒါ Fairy ကထုတ်တဲ့ဟာလေးပေါ့နော်ဒီကောင်လေးကိုတော့တုတ်ကြည့်ပါလို့မြတ်ပြောချင်ပါတယ်အဲ့ကြီးကနည်းနည်းလေးပင်ပြဲနေမြတ်ပိတ်နေဆိုတော့လေနော်အဲ့တော့အခုဆိုရင်မြတ်ဒီမှာနော်စပင်မစုံ6ချိန်လေးမှာ Fairy ကထုတ်တဲ့ hair serum လေးကိုတောက်လိုက်တယ်ခေါင်းကတော့Fairy shampoo နဲ့ဆော်ထားတာအရှမ်းပေါ့ကွာရမ်းမိုက်တယ်အဲ့တော့တုတ်ကြည့်ပါလို့ပြောချင်ပါတယ်ရှင်ဒါလေးကိုလာပြီးပြပေးတာပါရမ်းတုတ်လို့ကောင်းပြီးတော့အနှံ့လေးလည်းရမ်းငွေးတယ်ရမ်းချစ်တယ်ဟဲ့ရစီရန်လေး